မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ကိုရှိမှာရှိနေတဲ့ USB stick memory stick တွေကိုလောက်ခတ်ပြီးတော့မှအသုံးပြုတဲ့နီလန်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တခါတလေမှာကိုရှိမှာရှိနေတဲ့ stick တွေထဲမှာအရေးကြီးတဲ့ data အချက်အလက်တွေကျွန်တော်တို့ထည့်ပြီးတော့မှတင်ထားတယ်အဲ့ဒီ stick ကိုကျွန်တော်တို့အခြားသူတွေအလွယ်တကူဖွင့်ပြီးတော့မှကြည့်လို့မရအောင် data တွေကိုအလွယ်တကူကူးယူပြီးတော့မှအသုံးပြုလို့မရအောင်ကျွန်တော်တို့ကိုယ့်ရဲ့ stick ကိုလောက်ခတ်ပြီးတော့မှတင်ထားနိုင်ပါတယ်ဒီတော့လောက်ခတ်တဲ့နီလန်းလေးတွေကိုမျှဝေပေးမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာလက်ရှိကျွန်တော်ရှိမှာဆိုရင် memory stick လေးတစ်ချောင်းရှိပါတယ်ဒီ stick လေးကကျွန်တော်တို့လက်ရှိတော့ဘာ data မှမထည့်ရသေးဘူးဘာမှလည်းအသုံးမပြုရသေးဘူးပေါ့နော်ဒီတော့ DS stick လေးကိုကျွန်တော်တို့ကလောက်ခတ်ပြီးတော့မှထားမှာဖြစ်တဲ့အတွက်ကျွန်တော်တို့ DS stick လေးကိုကျွန်တော်တို့ကွန်ပျူတာမှာတစ်ချက်လောက် stick လေးထိုးလိုက်ပါမယ်ကျွန်တော်တို့အခုဒီမှာစတစ်လေးထိုးလိုက်ပါတယ်ဒီတော့စတစ်ထိုးလိုက်တာလေးကကျွန်တော်တို့ကွန်ပျူတာမှာစတစ်ကထိုးပြီးသွားပြီဆိုရင်တော့အခုလိုမျိုးကျွန်တော်တို့ note လေးတက်လာပါလိမ့်မယ်ဒီတော့ကျွန်တော်တို့ကွန်ပျူတာမှာစတစ်ဘယ်နေရာမှာရှိလဲသိချင်တယ်ဆိုရင်တော့ဒီမှာ this pc ဆိုတဲ့ထဲကိုတစ်ချက်လောက်ဝင်လိုက်ပါမယ် this pc ဆိုတဲ့ထဲကိုဝင်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ local disk c ရဲ့ data d ရဲ့ကျွန်တော်တို့ဒီအောက်မှာဆိုရင်အသစ်ထိုးထားခဲ့တဲ့ကျွန်တော်တို့ USB disk ဆိုအဲ့လေးကျွန်တော်တို့တက်လာပါတယ်ဒီတော့ DS stick လေးကလောလောဆယ်ကျွန်တော်တို့ဒီထဲမှာဘာ data မှမထည့်ရသေးတာဖြစ်တဲ့အတွက်ကျွန်တော်တို့ data လေးတစ်ခုခုလောက်ကျွန်တော်တို့ကိုယ့်ရဲ့အရေးကြီးတဲ့ file လေးတွေကိုကျွန်တော်တို့ copy ကူးပြီးတော့မှထည့်လိုက်ပါမယ်ဒါကြောင့် Windows logo နဲ့ E နဲ့ကိုကျွန်တော်တို့နှိပ်ပြီးတော့မှ File Explorer လေးတစ်ခုလောက်ထပ်ပြီးတော့ဖွင့်လိုက်ပါမယ်ဒီတော့ကျွန်တော်တို့ဒီထဲကနေပြီးတော့မှ data ဒီထဲကနေပြီးတော့ design post ဆိုတဲ့ထဲကိုဝင်ပါမယ်ပြီးရင်တော့ကျွန်တော်တို့ advanced excel ကလပ်ထဲကနေပြီးတော့မှသင်ခန်းစာ video file လေးတစ်ခုခုလောက်ကိုကျွန်တော်တို့ copy ကူးပြီးတော့မှကျွန်တော်တို့ data လေးဒီ stick လေးထဲမှာထည့်ခဲ့လိုက်မယ်ပေါ့နော်ဒီတော့ဒါလေးကိုကျွန်တော်တို့ copy ကူးဖို့ရအတွက် right click လေးနှိပ်ပါမယ်ပြီးရင်တော့ကျွန်တော်တို့ copy ဆိုတာလေးလုပ်ခဲ့မယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာ stick ထဲမှာကျွန်တော်တို့ page ချမှာဖြစ်တဲ့အတွက် stick ထဲကိုကျွန်တော်တို့ double click နှိပ်ပြီးတော့ဝင်နေပြီးရင်တော့ right click နှိပ်ပြီးတော့မှ page ဆိုတာလေးနှိပ်ပြီးတော့ကျွန်တော်တို့သင်ခန်းစာ video file လေးကို page ချခဲ့လိုက်တယ်ပေါ့ဒီတော့ကျွန်တော်တို့ဒီရဲ့ကျွန်တော်တို့ထဲမှာထည့်ထားခဲ့တဲ့အခုလက်ရှိ stick ထဲမှာကျွန်တော်တို့ copy ကူးပြီးတော့ထည့်ထားခဲ့တဲ့data file လေးကကျွန်တော်တို့အတွက်အရေးကြီးတဲ့ data file လေးပေါ့နော်ဒီတော့သူ့ကိုကျွန်တော်တို့အခြားသူတွေအလွယ်တကူကူးလို့မရအောင်အလွယ်တကူဖွင့်ပြီးတော့မှကြည့်လို့မရအောင်ကိုယ့်ရဲ့ memory stick ကိုကျွန်တော်တို့က lock ခတ်မှာဖြစ်ပါတယ်ဒီတော့ lock ခတ်ဖို့ရအတွက်ဆိုရင်တော့တခြားကျွန်တော်တို့ဘာ software တွေမှာထည့်ပြီးတော့မှထည့်စရာမလိုဘူးကျွန်တော်တို့အသုံးပြုတာက Windows 10 Windows 11နဲ့သုံးနေဆိုရင်တော့ Windows ကနေပြီးတော့မှ variant ပါလာတဲ့ကျွန်တော်တို့ BitLocker ဆိုတာလေးကိုကျွန်တော်တို့အသုံးပြုပြီးတော့ကိုယ့်ရှိမှာရှိနေတဲ့ memory stick လေးကိုအလွယ်တကူကျွန်တော်တို့ lock ခတ်လိုက်မှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့က stick ကို lock ခတ်မှာဖြစ်တဲ့အတွက်ဒီရဲ့ stick လေးပေါ်မှာကျွန်တော်တို့ right click လေးနှိပ်ပေးရပါမယ် right click နှိပ်ပြီးသွားပြီဆိုရင်တော့ဒီအပေါ်မှာရှိနေတဲ့ကျွန်တော်တို့Turn on BitLocker ဆိုတာလေးကိုကျွန်တော်တို့ကတစ်ချက်လောက်နှိပ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့မြင်ရလားမသိဘူးเนาะဒီမှာမြင်ခွင့်လေးနည်းနည်းလောက်ကျွန်တော်ချက်ပြပေးပါမယ်ကျွန်တော်တို့ stick လေးကို lock up မှာဖြစ်တဲ့အတွက် stick ပေါ်မှာကျွန်တော်တို့ right click နှိပ်တယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာ Turn on BitLocker ဆိုတာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဒီမှာ click လေးတစ်ချက်လောက်နှိပ်လိုက်မယ်ဟော click နှိပ်လိုက်တာနဲ့တပြိုင်တည်းအခုလိုမျိုးကျွန်တော်တို့ Starting BitLocker ဆိုပြီးတော့မှဒီလိုမျိုးလေးကျွန်တော်တို့တက်လာပါလိမ့်မယ်ပြီးပြီဆိုရင်တော့ကျွန်တော်တို့က DS stick ကို lock ခတ်မှာဖြစ်တဲ့အတွက် password တွေပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ use a password to unlock the drive ဆိုတဲ့ကျွန်တော်တို့ဒီနေရာလေးမှာအမှတ်ချက်လေးချစ်ပေးလိုက်ပါမယ်အမှန်ချက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီနေရာလေးမှာ enter your password ဆိုပြီးတော့မှ password လေးစပြီးတော့တောင်းပါတယ်ဒီတော့ကျွန်တော်တို့က password ကိုရိုက်ထည့်ပေးရပါမယ် password ရိုက်ထည့်တဲ့အခါမှာလည်းကျွန်တော်တို့ဒီမှာ content ပါဝင်ရပါမယ်တဲ့အပ lower letter တွေပြီးရင်တော့ number တွေပြီးရင် space တွေပေါ့နော် sample တွေဒါတွေကျွန်တော်တို့ကပါပေးရမယ်လို့ပြောပါတယ်အနည်းဆုံးကျွန်တော်တို့ password ကိုရိုက်တဲ့အခါမှာ8လုံးကျွန်တော်တို့ရိုက်ထည့်ပေးရမယ်ပေါ့နော်ဒီတော့ဒါလေးကိုကျွန်တော်တို့ကရိုက်လိုက်ပါမယ် password လေးကျွန်တော်တို့8လုံးပြည့်အောင်ရိုက်ပေးမယ်ကျွန်တော်ကတော့ဒီမှာ9linton 1 2 3ဆိုပြီးတော့မှကျွန်တော်ရိုက်လိုက်ပါမယ်1 2 3 4 5 6ပေါ့နော်ကျွန်တော်တို့ဒီမှာရိုက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့က password က8လုံးကျွန်တော်တို့ကြော်သွားပြီပေါ့အခုဒီမှာကျွန်တော်တို့ 9linton 1 2 3 4 5 6ဆိုရင်ကျွန်တော်တို့သူသတ်မှတ်ထားတဲ့ကျွန်တော်တို့စလုံးအကြီးတွေလည်းပါမယ်စလုံးအသေးလေးတွေလည်းပါမယ်ပြီးရင်ကျွန်တော်တို့ number တွေလည်းပါမယ်ပြီးရင်ကျွန်တော်တို့ add ဆိုတဲ့ sample တွေလည်းပါမယ်ပေါ့ဒီတော့ဒီအောက်မှာကျွန်တော်တို့နောက်တစ်ခါ re-enter your password ကျွန်တော်တို့ပြန်ပြီးတော့မှရိုက်ထည့်ပေးပါမယ်
456ပေါ့နော်ဒါလေးတွေကျွန်တော်တို့ကအကုန်လုံး password လေးတွေကိုခတ်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ next ဆိုတာလေးနှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့တကယ်လို့ကျွန်တော်တို့ကဒီရဲ့ memory stick ကို password ခတ်လိုက်တဲ့အချိန်မှာခတ်ပြီးသွားတဲ့အချိန်နေရောက်မှကျွန်တော်တို့ password တွေတခါတလေမှာမေ့သွားတာမျိုးတွေကြုံတွေ့ရတယ်ဒီလိုမျိုးကိုက password တွေမေ့သွားတဲ့အခါမှာ recovery ပြန်ယူနိုင်ဖို့ရာအတွက်ဒီရဲ့ကျွန်တော်တို့ recovery key လေးကိုဘယ်နေရာမှာကျွန်တော်တို့သိမ်းမလဲဆိုပြီးတော့မေးပါတယ်ကျွန်တော်တို့ကိုယ့်ရဲ့ computer ထဲမှာပဲဒီရဲ့ recovery key လေးကိုသိမ်းခဲ့မှာဖြစ်တဲ့အတွက် save to a file ဆိုတဲ့နေရာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပေးလိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဘယ်နေရာလေးမှာသိမ်းပါလဲဒါလေးကတော့ကျွန်တော်တို့ recovery key လေးဖြစ်တဲ့အတွက်အရေးကြီးပါတယ်ဒီတော့ကိုမှတ်မိမဲ့နေရာလေးမှာကျွန်တော်တို့သိမ်းပေးပါမယ်ကျွန်တော်ကတော့ဒီမှာ desktop ပေါ်မှာသိမ်းလိုက်ပါမယ်vidlog က recovery key ဆိုတဲ့ file နာမည်လေးနဲ့ပါပြီးရင်တော့ကျွန်တော်တို့ save လုပ်ခဲ့လိုက်ပါမယ်ဒါလေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ next ဆိုတာလေးဆက်ပြီးတော့သွားမယ်နှိပ်သွားပြီဆိုရင်တော့ဒီရဲ့နေရာလေးမှာလည်းနောက်ထပ် next ဆိုတာလေးပဲကျွန်တော်တို့ဆက်ပြီးတော့မှသွားလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ next ဆိုတာလေးနဲ့ပဲဆက်သွားလိုက်ပါမယ်အကုန်လုံးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ step archiving ဆိုတာလေးကျွန်တော်တို့နှိပ်ပေးလိုက်ပါမယ်ဒါလေးကျွန်တော်တို့ပြီးသွားပြီဆိုတာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာစတစ်လေးကအစောနာကလိုမျိုးမဟုတ်တော့ဘဲနဲ့ဒီရဲ့နေရာလေးမှာကျွန်တော်တို့တော့ပုံစံလေးကျွန်တော်တို့ဝင်လာတာကိုတွေ့ရပါလိမ့်မယ်ဒီတော့အခုအချိန်လေးမှာကစတစ်ကကျွန်တော်တို့ထိုးပြီးသားလေးဖြစ်နေတဲ့အတွက်ဒီအချိန်လေးမှာတော့ကျွန်တော်တို့စတစ်လေးကိုလောလောဆယ်ကျွန်တော်တို့ဖွင့်ကြည့်လို့ရနေသေးတယ်ဒီတော့ကျွန်တော်တို့ကဒီမှာစတစ်လေးကိုကျွန်တော်တို့ခဏလေးကျွန်တော်တို့ဖြုတ်လိုက်ပါမယ်ဖြုတ်ပြီးတော့မှကျွန်တော်တို့ memory stick ကိုအစားအနေပြီးတော့မှကျွန်တော်တို့ပြန်ပြီးတော့အသစ်လေးထိုးကြည့်လိုက်မယ်အသစ်ထိုးလိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ memory stick ကအလွယ်တကူဖွင့်လို့မရတော့ဘဲနဲ့ဒီမှာသူကတော်လေးခတ်နေတာကိုတွေ့ရပါလိမ့်မယ်ဒီတော့ DS stick လေးကိုကျွန်တော်တို့တစ်ချက်လောက်ကလစ်နှစ်ချက်နှိပ်ပြီးတော့မှပုံမှန်အတိုင်းဖွင့်ကြည့်လိုက်မယ်ဆိုရင်ဖွင့်လို့ရမှာမဟုတ်တော့ပါဘူးဒီနေရာလေးမှာကျွန်တော်တို့ password တွေတောင်းနေပါတယ်ဒီတော့ဒီရဲ့ password လေးကိုကျွန်တော်တို့ကထည့်ဖို့ရအတွက်အစောနာကကျွန်တော်တို့ပေးထားခဲ့တဲ့ password လေးကိုကျွန်တော်တို့ရိုက်ထည့်ပေးလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ unlock ဆိုတာလေးနှိပ်လိုက်ဒါမှကျွန်တော်တို့ကဒီမှာ password လေးကပွင့်သွားမှာဖြစ်ပါတယ်ပုံမှန်အတိုင်းကျွန်တော်တို့ဒီပုံမှန်အတိုင်းချက်ချင်းတန်းပြီးတော့မှစတစ်ကိုဝင်ကြည့်လို့မရတော့ဘူးပေါ့နော်ကိုက password ခတ်ထားတာဖြစ်တဲ့အတွက်ကိုပေးထားတဲ့ password ကိုရိုက်ထည့်ပြီးတော့မှ unlock ကိုနှိပ်မှကျွန်တော်တို့ဒီမှာ memory စတစ်လေးကကျွန်တော်တို့ပွင့်လာမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့အခုအချိန်လေးမှာတော့ကိုက password ကမှတ်မိနေသေးတဲ့အတွက်အလွယ်တကူကိုပေးထားတဲ့ password လေးကိုရိုက်ထည့်ပြီးတော့မှစတစ်လေးကိုဖွင့်ပြီးတော့မှအသုံးပြုလို့ရတယ်ပေါ့ဒီတော့ကိုကကိုရဲ့စတစ်ထဲမှာ data တွေထည့်ထားတာကအရင်အရေးကြီးတယ်ပေါ့နော်ဒါပေမဲ့ကိုကအဲ့ဒီစတစ်ကိုမသုံးမဲနဲ့တစ်လ2လ3လလောက်ကျွန်တော်တို့ပြစ်ထားခဲ့လိုက်တယ်ကိုကဒီစတစ်ကိုပြန်ပြီးတော့မှသုံးမယ်ဆိုတဲ့အချိန်ကျမှထိုးလိုက်တဲ့အချိန်မှာစတစ်က log ခတ်ထားခဲ့တဲ့အတွက်အလွယ်တကူဖွင့်လို့မရတော့ဘူးဒီတော့ကျွန်တော်တို့ကအဲ့ဒီစတစ်ကိုပြန်ပြီးတော့အသုံးပြုဖို့ရာအတွက်ဆိုရင်တော့ကျွန်တော်တို့ recovery key လေးကျွန်တော်တို့ကပြန်ပြီးတော့သုံးပေးရပါမယ်ဒီတော့ recovery key သုံးပုံလေးပဲသိသွားအောင်ကျွန်တော်စတစ်လေးကိုခဏလောက်ပြန်ပြီးတော့မှဖြုတ်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့အသစ်ကနေပြီးတော့မှပြန်ထိုးလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာအခုလောလောဆယ်ကျွန်တော်တို့စတစ်ကိုအစားအနဲ့ပြန်ထိုးလိုက်တဲ့အတွက်တော့ပုံစံလေးကျွန်တော်တို့ဝင်နေပါတယ်ဒီတော့ဒါကိုကျွန်တော်တို့ကဒီမှာ password ကမမှတ်မိတော့တဲ့အနေအထားမှာဆိုရင် recovery key လေးကိုကျွန်တော်တို့အသုံးပြုပြီးတော့မှကျွန်တော်တို့ recovery ပြန်လုပ်မှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဒီမှာ more option ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ enter recovery key ဆိုတဲ့နေရာလေးကို click တစ်ချက်နှိပ်ပါမယ်ဒီရဲ့နေရာလေးမှာကျွန်တော်တို့က recovery key လေးထည့်ပေးရပါမယ်ဒီတော့ဒီရဲ့ recovery key ကဘယ်ကနေပြီးတော့ရမလဲဆိုရင်တော့ကျွန်တော်တို့အစောနာကတင်ခိုင်းထားခဲ့တဲ့ save file ဆိုတဲ့ဒီရဲ့ကျွန်တော်တို့ desktop ပေါ်မှာတင်ထားခဲ့တဲ့ဒီရဲ့ကျွန်တော်တို့ vidlog recovery key ဆိုတဲ့နေရာလေးကနေပြီးတော့မှ recovery key လေးကျွန်တော်တို့ရပါလိမ့်မယ်ဒီတော့ဒီရဲ့ file ထဲမှာကျွန်တော်တို့ recovery key ဆိုတဲ့နေရာလေးမှာဒီမှာကျွန်တော်တို့ key လေးတွေရှိပါတယ်ဒီတော့ဒီရဲ့ key တွေအားလုံးကိုဆက်လက်ပေးမယ် control ရဲ့ C ရဲ့နှိပ်ပြီးတော့မှ copy လေးကူးယူခဲ့လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့စတစ်ထဲမှာလာမယ် more option ဆိုတဲ့ထဲကိုလာပါမယ် enter recovery key ဆိုတာလေးလာမယ်ဒီတော့ဒီရဲ့နေရာလေးမှာကျွန်တော်တို့ control ရဲ့ V ရဲ့နှိပ်ပေးချလိုက်ပါမယ် unlock ဆိုတာလေးနှိပ်လိုက်တာနဲ့တပြိုင်နက် recovery key လေးကိုကျွန်တော်တို့အသုံးပြုပြီးတော့မှစတစ်လေးကိုကျွန်တော်တို့အလွယ်တကူဖွင့်လိုက်တာဖြစ်ပါတယ်ဒီတော့ဒီရဲ့ recovery key လေးရှိနေခြင်းအပြင်ကျွန်တော်တို့ password တွေမေ့နေတာပဲဖြစ်ဖြစ်ကျွန်တော်တို့လွဲပြီးတော့မှဒီမမှတ်မိတော့တဲ့အခါပဲဖြစ်ဖြစ်ဒီ recovery key လေးရှိနေတယ်ဆိုရင်တော့အလွယ်တကူကျွန်တော်တို့ recovery key ကိုသုံးပြီးတော့မှဖွင့်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ memory stick တွေကို lock ခတ်တဲ့နည်းလမ်းလေးတွေ password မေ့သွားတဲ့အခါမှာ recovery ပြန်ယူတဲ့နည်းလမ်းလေးတွေကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်ဒီတော့ကိုကဒီ memory stick တွေကို lock ခတ်တော့ခတ်တတ်သွားပြီ
လောက်ကိုကမခက်ချင်တော့ဘူးပုံမှန်အတိုင်း memory stick လေးကိုပြန်ပြီးတော့မှထားခဲ့ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဒီရဲ့ဒီ BitLocker လေးကိုကျွန်တော်တို့က off ပေးရမှာဖြစ်ပါတယ်ဒီတော့ BitLocker ဆိုတာလေးကိုကျွန်တော်တို့ off ဖို့ရအတွက်ကတော့ Windows logo နဲ့ R နဲ့ကိုကျွန်တော်တို့တွဲပြီးတော့နှိပ်ပေးပါမယ်ပြီးရင်တော့ဒီထဲမှာကျွန်တော်တို့က control ဆိုပြီးတော့ရိုက်ထည့်မယ် control panel တွေကိုဝင်ပေးရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ Rumble ကနေပြီးတော့မခေါ်ချင်ဘူးဆိုရင်လည်း search bar နဲ့ပြီးတော့မှ CON control ဆိုပြီးတော့ရိုက်လိုက်ပါမယ်ဒီမှာကျွန်တော်တို့တွေ့လာရတဲ့ control panel ဆိုတာလေးကို click တစ်ချက်နှိပ်ပြီးတော့ control panel တွေကိုကျွန်တော်တို့ဝင်ပေးလိုက်ပါမယ်ပြီးရင်တော့ဒီရဲ့နေရာလေးမှာကျွန်တော်တို့ category ကိုကျွန်တော်တို့ရွေးပေးထားလိုက်မယ်lash icon ကိုကျွန်တော်တို့ရွေးပေးထားလိုက်မယ်เนาะပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့က memory stick မှာပေးထားခဲ့တဲ့ log တွေကိုကျွန်တော်တို့ပြန်ပြီးတော့မှဖြုတ်ဖို့ရအတွက်ဒီမှာကျွန်တော်တို့ BitLocker drive encryption ဆိုတာလေးကျွန်တော်တို့ရှိပါတယ်သူ့ထဲကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ဝင်ပေးလိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ removable data drive ဆိုတဲ့နေရာလေးမှာ BitLocker go to ဆိုတဲ့နေရာလေးမှာ USB disk ကကျွန်တော်တို့ BitLocker on ဆိုတာလေးဖြစ်နေပါတယ်ဒီတော့ကိုက memory stick တွေကို lock မခဲချင်တော့ဘူးပုံမှန်အတိုင်းလေးပြန်ပြီးတော့မှထားခဲ့ချင်တာဖြစ်တဲ့အတွက်ဘေးမှာရှိနေတဲ့ကျွန်တော်တို့ down arrow key လေးကိုတစ်ချက်လောက်နှိပ်ပါမယ်။ဟောဒီနေရာလေးမှာကျွန်တော်တို့ပေးထားခဲ့တဲ့ password တွေကို password တွေပြောင်းချင်တာလားဒါမှမဟုတ် remove လုပ်ချင်တာလားပေါ့နော်။ဒီတော့ကျွန်တော်တို့ကဒီရဲ့ BitLocker setting လေးကိုကျွန်တော်တို့က off ခဲ့ချင်တာဖြစ်တဲ့အတွက် turn off BitLocker ဆိုတာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပေးပါမယ်။ပြီးရင်တော့ကျွန်တော်တို့ဒီမှာ turn off BitLocker ဆိုတာလေးကိုကျွန်တော်တို့နှိပ်ခဲ့ပေးလိုက်ပါမယ်။ကျွန်တော်တို့အစိမ်းနှားလေးပြေးသွားပါလိမ့်မယ်ကျွန်တော်တို့ခဏလေးစောင့်ပေးရပါမယ်ဒီနေရာလေးတွေမှာကျွန်တော်တို့ကိုယ့်ရဲ့ setting ထဲမှာ data တွေအများများတယ်ဆိုရင်တော့ကျွန်တော်တို့အချိန်စောင့်ရတာကျွန်တော်တို့နည်းနည်းလေးကြာပါတယ်ဒီမှာတော့ကျွန်တော်က data ကတိတ်ပြီးတော့မရှိတဲ့အတွက်ကျွန်တော်တို့အစိမ်းနှားလေးပြေးသွားတာကမြန်တယ်ပေါ့နော်အခုလိုမျိုးကျွန်တော်တို့ decoration off ဆိုပြီးတော့မှ is complete ဆိုပြီးတော့ပြပြီဆိုရင်တော့ကျွန်တော်တို့ memory stick မှာlock ကတ်ထားတာလေးကကျွန်တော်တို့ပြုတ်သွားပြီဖြစ်ပါတယ်ဒီတော့ကျွန်တော်တို့ clone နဲ့ထွက်လိုက်ပါမယ်ဒါလေးတွေအားလုံးကိုကျွန်တော်တို့ clone နဲ့ထွက်လိုက်ပါတော့မယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ memory stick လေးကိုကျွန်တော်တို့ဖြုတ်ပြီးတော့မှကျွန်တော်တို့အစားအနေပြီးတော့မှပြန်တက်ကြည့်လိုက်ပါမယ်ဒီတော့အခုဒါဆိုရင်ကျွန်တော်တို့ memory stick လေးကိုဖြုတ်ပြီးတော့မှပြန်တက်လိုက်တဲ့အခါမှာဆိုရင်တော့ကျွန်တော်တို့ပုံမှန်အတိုင်းလေးရရှိသွားတာကိုတွေ့ရပါလိမ့်မယ်ဒီတော့ကျွန်တော်တို့ file explorer ထဲဝင်နေthis pc ဆိုတဲ့ထဲကိုသွားမယ်ဟောဒီမှာကျွန်တော်တို့ memory stick လေးမှာအစောနာလို့ကျွန်တော်တို့တော့ပုံစံတွေရှိမှာမဟုတ်တော့ပါဘူးလော်လေးကိုကျွန်တော်တို့ပြန်ပြီးတော့မှဖြုတ်ခဲ့လိုက်ပြီးဖြစ်ပါတယ်ဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကတော့ကိုရှိမှာရှိနေတဲ့ memory stick USB stick တွေကို lock ကပ်ပြီးတော့မှအသုံးပြုတဲ့နည်းလမ်းလေးဖြစ်ပါတယ်အားလုံးအတွက်ရန်အသုံးဝင်မယ်လို့ထင်ပါတယ်ကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ကိုရှိမှရှိနေတဲ့ memory stick တွေကို lock ခတ်ပြီးတော့မှထားတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ